Hello အားလုံးပဲမင်္ဂလာပါရှင်နဲ့တဲ့ရှူကနေကြိုဆိုပါရစေဆိုတော့ကျွန်တော်တို့ကလပ်အသင်းနဲ့ပေါ့နော်ကျွန်တော်တို့ဒါပါလဲလက်ရှိမှာမိုနာကိုသင်းရဲ့အားကစားဒါရိုက်တာတယောက်ဖြစ်တဲ့ပေါ့မစ်ရှယ်ရဲ့ကြားထဲမှာစကားပြောဆိုမှုတွေဟာတိုးတက်မှုတွေများစွာရှိနေပြီဆိုပြီးတော့ကျွန်တော်တို့လက်ရှိတော့လည်းမှာသိရတယ်ဆိုတော့ဒီထဲမှာကျွန်တော်ပေါ့မစ်ရှယ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်တင်ဆက်ပေးချင်ပါတယ်ကျွန်တော်တို့သိတဲ့အတိုင်းပဲဗျာဒီထဲမှာလောတင်မှာဆိုလို့ကျွန်တော်တို့ပေါ့မစ်ရှယ်ကိုခေါ်ဖို့ကျွန်တော်တို့ကြိုးပမ်းနေကြတာဟိုအချိန်ကာလတစ်ခုတောင်ရောက်လာပြီပေါ့နော်သူတို့ပြင်းနီးပြပြတဲ့ running ရောက်လာပြီးမှဒီပေါ့မစ်ရှယ်ကိုကျွန်တော်ဒီနေ့လာခေါ်ဖို့အတွက်အင်မတန်ကြိုးပမ်းလာခဲ့ကြတာပါ။အကယ်၍ပေါ်မစ်ရှယ်ကူသာရခဲ့လို့ရှိရင်ကျွန်တော်တို့အများကြီးအချိန်ကြီးကောင်းနိုင်နေပါတော့။ Okay ။လောထဲမှာတရင်းနည်းကိုကျွန်တော်အရင်ပြောပြသွားမယ်နော်။ဒါကပါလဲဆိုတဲ့အခါကျတော့လက်ရှိလောထဲမှာဒါနီကိုလာရှီရီယာရဲ့ဖော်ပြချက်အရဂူရော့ကွန်ရဲ့ဖော်ပြချက်အရမန်ချက်စတာယူနိုက်တက်တင်းရဲ့မိုနာကိုတင်းရဲ့အားကစားဒါရိုက်တာဖြစ်သူပေါ်မစ်ရှယ်တို့ရဲ့ကြားထဲမှာစကားပြောဆိုညှိနှိုင်းဆွေးနွေးမှုတွေဟာအများကြီးပုံမှုကောင်းမွန်တဲ့အချိန်ကြီးတစ်ခုကိုရောက်နေပြီ။မန်ချက်စတာနဲ့တင်းရဲ့ဘက်ကတော့လက်ရှိလောထဲမှာဆိုလို့ရှိရင်ပေါ်မစ်ရှယ်ကိုအားကစားဒါရိုက်တာအဖြစ်တာဝန်ယူဖို့အတွက်ပေါ့နော်မရရအောင်ခေါ်ဖို့အတွက်ကြံရွယ်နေပြီးတော့လက်ရှိမှာသူတို့နှစ်ဦးနှစ်ဖက်ကြားပြောဆိုညှိနှိုင်းဆွေးနွေးမှုကထိရောက်ပြီးတော့အများကြီးတိုးတက်လာတဲ့အနေအထားတစ်ခုကိုရှိနေပြီဆိုပြီးတော့နီကိုလိုဒါရှီရာကပြောထားတယ်အများကြီးစိတ်ဝင်စားစရာကောင်းပါတယ်ဆိုတော့ပေါ်မစ်ရှယ်ဆိုတာကဘလူးလူမျိုးတွေကိုလောက်ကင်ခဲ့တာလေပေါ်မစ်ရှယ်ကဘယ်သူလဲပေါ့တကယ်တမ်းတော့ကျွန်တော်တို့ဒါပေါ်မစ်ရှယ်ဆိုတဲ့နာမည်ကမန်ချက်စတာယူနိုက်တက်ရဲ့ဒါအမှန်တကယ်စိတ်ဝင်စားပြီးတော့ဗောနောကလပ်တင်းအစစအရာစိတ်ဝင်စားတဲ့ပရိသတ်တွေရဲ့ဂျားထဲမှာတော့စိမ့်တဲ့နာမည်တစ်ခုဖြစ်နေမယ်လို့မထင်ဘူးဟိုဘာလို့လဲဆိုတဲ့အခါကျတော့ကစားမဘွားကို2009ခုနှစ်မှာအနားယူပြီးတော့နောက်မှာသူကလူပြောနေဘောလုံးနေပေတဲ့မှာပဲဆက်ပြီးတော့မကြတခြားမတူညီတဲ့နေရာတွေမှာသူကျင်လည်ခဲ့တယ်ပေါ့နော်သူကျင်လည်ခဲ့တဲ့နေရာတွေထဲမှာအများကြီးအချိန်ကြီးကောင်းအောင်လို့သူဒီနေရာကိုရောက်အောင်လို့တဖြည်းဖြည်းချင်းနဲ့ဒါဘယ်လိုပြောမလဲဆိုတဲ့အခါကျတော့တာဝန်ယူမှုတာဝန်ခံမှုတွေပြောင်းပြောင်းပြီးတော့ပေါ့နော်သူကျူးပန်းလာတာဗျအတွေ့အကြုံဒီပေါ်မစ်ရှယ်ဟာမွန်နာဂိုတို့ဘာလို့အတွက်အင်မတန်ကိုအကြီးပါခဲ့တယ်လို့လက်ရှိတော့ဒီမှာ Rebu Organization ရဲ့လက်အောက်မှာဆိုလို့ရှိရင်လည်းပေါ့နော်အတိုင်းအတာတစ်ခုဒီစွမ်းဆောင်ရည်ကောင်ပြသနိုင်ခဲ့တဲ့သူတယောက်နော်သူတော့နော်သူတယောက်အဲ့လိုမျိုးဆိုတဲ့အခါကျတော့နီးပြပြတဲ့ Rennick ကကျွန်တော်တို့ကလပ်အသင်းမှာအလုံးစုံပြောင်းလဲမှုကျူးပန်းနေတဲ့ကျွန်တော်တို့ကလပ်တင်မှာဒါဘောနော်အရီတန်ဟာနဲ့အတူလက်ကွဲအလုလုကန်နေမှု၎င်းနဲ့တူနဲ့ဘောနော်ဒါအတူလက်တွဲအလုလုကန်နေမှုတွေပေါ်မစ်ရှယ်ကိုမရရအောင်လိုချင်တာပေါ်မစ်ရှယ်ကလည်းမူနာကွန်ကနေပို့လို့လည်းထွက်ချင်လို့မူနာကိုကလည်းပေါ်မစ်ရှယ်ကိုလက်လွတ်ဖို့အတွက်အစဉ်အင်းဖြစ်နေပြီโอเคဆိုတော့ပေါ်မစ်ရှယ်ကကျွန်တော်တို့အင်္ဂလန်ကစားမဟောင်းပေါ့ဗျာတည်တယ်မလားအင်္ဂလန်ကစားမဟောင်းတယောက်ပါသူ့ရဲ့ဘဝမှာသူလောက်ကင်ခဲ့တဲ့အရာတွေကတော်တော်တော့နှမ်းဆက်တယ်လို့ကျွန်တော်ပြောလို့ရတယ်ဗျာအခုလက်ရှိမူနာကိုမှာဆိုလို့ရှိရင်သူကအားကစားဒါရိုက်တာဖြစ်နေသူလောက်ဆောင်နေတယ်ဗောနောပြောလို့ရှိရင်သူတို့နာတာ Rebu Organization ရဲ့လက်အောက်မှာဆိုလို့ရှိရင်လည်းဒါဗောနော New York အသင်းမှာဆိုလို့ရှိရင်သူကဗာလဲ Technical Director ဗောနီစနစ် Director ဖြစ်လို့လုပ်ခဲ့တယ်ပြောလို့ရှိရင်ဗောနောဒါ Bragantino ရဲ့လက်ထက်မှာဆိုလို့ရှိရင်လည်းဒါနီစနစ် Director ဖြစ်သူလုပ်လုပ်ခဲ့တယ်ဗောပြောလို့ရှိရင် RB Leipzig မှာ Leipzig မှာကျွန်တော်တို့ဒါဗောနောဒါ Head of Scouting ဗောဘယ်လိုပြောမလဲဆိုတဲ့အခါကျတော့ဒါကင်းတောက်ဗောနောကင်းတောက်ဗောနောဒါတကယ်ဗာကင်းတောက်ချုပ်ဖြစ်သူအလုပ်လုပ်ကန်ခဲ့တယ်ဒါဆိုဘေကစားမားကဘလူးချင်းနေရှိနေတယ်ဘသူဒီကိုကလပ်တင်းနေနဲ့ခေါ်တင်းနေတည်တယ်မလားလက်ရှိတော့ဒီမှာသူလှုပ်လှုပ်ကန်ခဲ့တဲ့တဲ့မှာဒီဘော2018ဘောနော်တည်တယ်မလားဒီကလာတော်တွင်မှာသူလှုပ်လှုပ်ခဲ့တာဆိုတဲ့အခါကျတော့တော်တော်လေးတော့အချိန်ကြီးကောင်းနေပြန်တော့ဒါကစားမားကောင်းနေအဲ့ဒီတော်တွင်မှာအများကြီးထွက်ခဲ့တာကိုကျွန်တော်တွေ့ရတယ်ဆိုတော့နော်ဒါကင်းတောက်ချုပ်ပြီသူလှုပ်ခဲ့တယ်ပြီးလို့ရှိရင်ဘောနော်ဒါအဲ့ဒီ live stream မှာဆိုလို့ရှိရင်လည်းဒါလူငယ်ကင်းတောက်ဖြစ်သူအလုပ်လှုပ်ကန်ခဲ့သေးတယ်နော်ပြီးလို့ရှိရင်စပါးအသင်းမှာဆိုလို့ကျွန်တော်သူကဘောနော်ဒါကင်းတောက်ချုပ်ပေါ့ကျွန်တော်ခဏကပြောလိုက်တာဘလို့ဒီမှာကင်းတောက်ဖြစ်နေမဲ့သူလောက်ကန်ခဲ့တာဆိုတော့သူ့ရဲ့အနေထားမှာဆောက်တန်တန်မာနဲ့သူကင်းတောက်လုပ်တယ် MG Dons မှာလည်းသူကင်းတောက်လုပ်တယ်ပြီးလို့ရှင်စပါးမှာလည်းသူကင်းတောက်လုပ်တယ် Live Sim မှာလည်းကင်းတောက်လုပ်တယ်အဲဘာလို့ Live Sim မှာကင်းတောက်လုပ်တယ်ပြီးလို့ရှင်ဘာ New York တို့ဘာလို့မှနီးစနစ်ပိုင်းဘာလဲနီးစနစ်ဒါရိုက်တာဖြစ်ဆောင်ရွက်တယ်လက်ရှိမူနာကူမှာအားကစားဒါရိုက်တာဖြစ်ဆောင်ရွက်နေတယ်တော်တော်ကိုကျွန်တော်တို့အနေနဲ့ချီးကျူးစရာကောင်းနေပြန်နော်ဒါတွေအကုန်လုံးကကျွန်တော်သူတွားခဲ့တဲ့ကာလတွေတစ်ချောင်းသူဖြတ်တန်းခဲ့တဲ့ကာလတွေတစ်ချောင်းမှာဆိုရင်ဒီတင်းနေလက်အောက်မှာမတူညီတဲ့ကစားမတွေအများကြီးကိုသူပေါ်ဆောင်နိုင်ခဲ့တယ်။မတူညီတဲ့ကစားမတွေကိုအများကြီးကိုသူပေါ်ဆောင်နိုင်ခဲ့တယ်။ဒါကြောင့်နီးပြပြတဲ့ Rennick ကဒီပေါ်မစ်ရှယ်ကိုယူနိုက်တက်တင်ထံလိုချင်တာ။ကျွန်တော်အားလုံးသိပါတယ်။ကျွန်တော်အားလုံးသိရပါတယ်။ဒီတမန်လက်ရှိတော့တဲ့မှာပေါ်မစ်ရှယ်ကဘလူးအရေးပါမှုတွေကြောင့်ယူနိုက်တက်တင်ရဲ့ဘက်ကလိုချင်တာလေ။ဘလူးအရေးပါမှုတွေကြောင့် Eric Ten Hag နဲ့ဘောနောသာနီးပြပြတဲ့ Rennick တို့ကလိုချင်တာလေဆိုတော့ကျွန်တော်သိထားပြီးသား။ဒါကြောင့်လည်းလောလောဆယ်မှာဆိုလို့ကျွန်တော်အသင်းရဲ့ဘက်ကဒီပေါ်မစ်ရှယ်ကိုသာရပြီဆိုလို့ကျွန်တော်ပေါ်မစ်ရှယ် Rennick နဲ့ Eric Ten Hag ဆိုတဲ့၃ယောက်ကကျွန်တော်တို့ကလပ်တင်ကိုအများကြီးပြောင်းလဲပေးနိုင်လိမ့်မယ်ဗျာ။လောလောဆယ်မှာအဓိကအားဖြင့်ကျွန်တော်တို့ဘာတွေတိုးတက်လာမလဲဆိုတော့ Running Edit Tanha ရဲ့တာဝန်ယူမှုကြောင့် Queen Twin ကနေ့စနစ်ပိုင်းဆိုင်ရာတွေအများကြီးတိုးတက်လာဖို့ရှိလို့နီးပြားဖြစ်တဲ့ဒါလက်ရှိဘော်နန်ဒါအဲ့ဘာလဲ။မျိုးဘယ်လိုပြောမလဲ Running ရဲ့တာဝန်ယူမှုကြောင့် Running ရဲ့အကြံပေးမှုတွေကိုဒါအမှန်တကယ်ဘော်နန်ဒါလက်ခံပြီးတော့လောလောဆယ်မှာဆိုလို့ရှိရင်လည်းကလပ်တင်းရဲ့ဘက်ကဘယ်လိုပြောလဲအဆအဆရရတိုးတက်လာဖို့ရှိတယ်။အကယ်၍ပေါ်မစ်ရှယ်ကဒါရခဲ့ပြီဆိုလို့ရှိရင်လည်းကလပ်တင်းရဲ့ဘက်ကဒါအားကစားဒါရိုက်တာဖြစ်သူတာဝန်ယူသွားမယ်ဆိုတဲ့အခါကျတော့ကစားမဝယ်ယူမှုတွေမှာပဲဖြစ်ဖြစ်ကစားမရောင်းချမှုတွေမှာပဲဖြစ်ဖြစ်ကစားမတက်တန်းတူးမှုတွေမှာပဲဖြစ်ဖြစ်ကစားမတွေကိုအလားလက်လွတ်ရတော့မယ့်ကာလတွေမှာပဲဖြစ်ဖြစ်သူ့ရဲ့ဆွမ်းဆောင်ရည်တွေကြောင့်ကျွန်တော်တို့ဒါအကောင်းဆုံးပုံစံမျိုးကိုရှိနေမှာပြောရလို့ရှိရင်တော့ကျွန်တော်ထားပါတော့အားကစားဒါရိုက်တာဟိုကစားမတယောက်ကိုအပြောင်းရွှေ့လုပ်တယ်ဆိုလို့ရှင်ကျွန်တော်တို့ကလပ်တင်ရဲ့ PA နဲ့နှစ်တွေကိုကျွန်တော်ပြန်ကြည့်လို့ရှင်2023ခုနှစ်စိုင်းလက်ဖာကူတန်ထွက်ခွာသွားပြီးနောက်ပိုင်းမှာကျွန်တော်တို့ကလပ်တင်ဘက်က transfer strategy အကုန်ကြာရှုံးတာ
အကုန်ကြာရှုံးနေတဲ့ကတော်တော်များများကြီးကိုကြာရှုံးတာအဲ့လိုမျိုးဆိုတဲ့ခါကျတော့ကလတ်တင်းရဲ့ဘက်ကကစားမတစ်ယောက်အတွက်ငွေတွေကုန်သွားတယ်အချိန်တွေအများကြီးကုန်သွားတယ်လောက်ခလာတာတွေကုန်သွားတယ်ဒီကစားမတွေကကလတ်တင်းကိုစွန့်ဆောင်ရည်ပြုအောင်လုပ်ပေးနိုင်ခဲ့ခြင်းမရှိဘူးပြီးလို့ရှိရင်လည်းပေါ့နော်ကလတ်တင်းမှာမျှော်လင့်နေခြင်းနဲ့ခေါ်ခဲ့တဲ့ကစားမတွေကဘာမှအလုံးမဖြစ်ခဲ့တာကိုကျွန်တော်တွေ့ရတဲ့ဒါမဖြစ်တပိုင်းတို့နော်ပြီးလို့ရှိရင်ကျွန်တော်တို့ဒါအဲ့လေစဆန်ဂျက်တို့နော်ဒီမှာဒါမှမဟုတ်ပြပြီးလို့ရှိရင်ဖေကာဝူတို့ဒီမာရီယာတို့သိရမလားဒါမှမဟုတ်ဒီကကျွန်တော်တို့ဒါဘယ်လိုပြောမလဲဆိုတဲ့အခါကျတော့အပြောင်းရွှေ့ဒီမှာကျွန်တော်တို့ကလတ်တင်လှုပ်ဆောင်ခဲ့မိတဲ့အမားတွေပဲဒီလိုမျိုးအမားတွေဆက်မဖြစ်ဖို့အတွက်ဆိုရင်သူတို့တွေအားလုံးကတာဝန်ယူနေတယ်ခုနကပြောတဲ့ပေါ်မစ်ရှယ်ဆိုတာကအင်မတန်အင်မတန်ကိုရည်ချင်းရှိတဲ့သူတယောက်ပေါ်မစ်ရှယ်ရဲ့ကျွန်တော်တို့ဒါအရစ်တန်ဟာရဲ့ရန်နီယယ်ဆိုရင်တော့ကလတ်တင်ရဲ့ဘက်ကအချိန်တိုင်းတာတစ်ခုတည်းပြီးမယ်ဆိုရင်ကျွန်တော်တို့ပြီးခဲ့တဲ့ဆင်နီတော်တွေကလိုအပ်ချက်တွေပြီးခဲ့တဲ့ဆင်နီတော်တွေကမှားခဲ့တဲ့ຢာတွေကအများကြီးပြင်ဆင်နိုင်မယ်လို့ကျွန်တော်တို့ထင်တယ်။ဒါကြောင့်မို့လို့လောလောဆယ်မှာကျွန်တော်တို့ဒါပေါ်မစ်ရှယ်ကိုရဖို့ကအင်မတန်ရည်ကြီးတယ်။ကလတ်တင်ရဲ့ဘက်ကလည်းပေါ်မစ်ရှယ်ကိုရဖို့အတွက်နော်လောလောဆယ်မှာအတကုံစွန့်ဆောင်နေကြတယ်လို့နှစ်ဖက်တင်းရဲ့ကြားမှာနှစ်ဖက်တာဝန်ရှိသူတွေရဲ့ကြားမှာလည်းစကားပြောဆိုမှုတွေကအများကြီးတိုးတက်လာပြီးကျွန်တော်တို့သိရတယ်။အမေရိကန်ခွန်နယ်မလားဆိုတော့ကျွန်တော်တို့နော်ဒါကြည့်ရမှာပါ။โอเคဆိုတော့ညီကတို့အနေနဲ့ဘယ်လိုထင်လဲကျွန်တော်တို့ကလတ်တင်မှာအမေရိကန်ပေါ်မစ်ရှယ်ကိုခေါ်လိုက်လို့ရှိရင်ကျွန်တော်တို့ရဲ့ဒါ transfer အမားတွေရောကြသွားမယ်လို့ထင်လား။ဘလိုပြောင်းလဲမှုတွေရှိလာနိုင်မလို့ထင်လဲ comment တွေမှာဝယ်မှတ်ချက်ပြီးသွားကြပါကြည့်ရှုအားပေးတဲ့ညီကိုများအားလုံးကိုကျေးဇူးများတင်ပါတယ်